ဒီချိန်မှာတော့ကျွန်တော်တို့အတူတူကနှုတ်ကပတ်တော်ကိုခံယူတည်ဆောက်မယ့်အချိန်ဖြစ်ပါတယ်။အစမှာကျွန်တော်ပြောခဲ့သလိုပဲလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်တုန်းကဒီလိုနေ့မှာယေရှုခရစ်တော်ကကျွန်တော်တို့ခံရမယ့်အရာအလုံးကိုခံပေးသွားပြီးတော့မှခမည်းတော်ရဲ့အလိုကိုအဆုံးတိုင်အောင်ဆောင်ပြီးတော့မှကျွန်တော်တို့လှုပ်ဆောင်ပေးခဲ့ခြင်းအပြင်ဒီနေ့မှာကျွန်တော်မတ်တည့်ရနိုင်တာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ဒီတစ်ပတ်လုံးဖခင်ကအတိတ်ကိုလည်းเนาะအစာရှောင်ခြင်းဆူတောင်းခြင်းအပြင်ဖခင်ရဲ့နှုတ်ကပတ်တော်ဒီထိုကြားထဲမှာဖခင်ကခွန်အားပေးမယ်လို့ယုံကြည်ပါတယ်။ဒီနေ့မှာလည်းဖခင်ရဲ့တူပါရှိခြင်းနဲ့အတူနှုတ်ကပတ်တော်ကိုခံယူဖို့ရန်အတွက်ကျွန်တော်ပြင်ဆင်တဲ့အခါမှာကြားဖို့ပြီးသားအများကြီးရှိနိုင်တယ်ကျွန်တော်ထက်တောင်ပို့ပြီးတော့เนาะနားလည်တဲ့သိတဲ့သူတွေအများကြီးရှိနိုင်ပါတယ်တိုးတော်လည်းနေယေရှုခရစ်တော်နောက်ဆုံးပြောခဲ့တဲ့စကားကြီးခုနှစ်ခွန်းကိုပြန်လည်ပြီးတော့မှအတိတ်တံပြန်လည်လေ့လာခွန်အားယူဖို့ရန်အတွက်ကျွန်တော်ပြင်ဆင်လာပါတယ်လူတစ်ယောက်ရဲ့နောက်ဆုံးပြောခဲ့တဲ့စကားဆိုတာကအရန်တံပိုးထားကြတယ်ပြီးတဲ့ခါမှာလူတစ်ယောက်ရဲ့နောက်ဆုံးပြောခဲ့တဲ့စကားဟာသူ့ရဲ့ယက်တီမှုသူ့ရဲ့တဘောထားသူ့ရဲ့နှလုံးသားကိုလည်းထင်ဟပ်လျက်ရှိပါတယ်ဒါကြောင့်ယေရှုခရစ်တော်နောက်ဆုံးပြောခဲ့တဲ့စကားကြီးခုနှစ်ခွန်းနဲ့ကပထမဆုံးစကားတစ်ခွန်းကိုကျွန်တော်အရင်ဆုံးကြည့်ရအောင်ရှင်လူကာခရစ်ဝင်ခန်းကြီး23အငယ်34ယေရှုကလည်းအိုအဖသူတို့၏အပြစ်ကိုလွတ်တော်မူပါသူတို့ဒီကိုဖြူတော်မူကိုမတိကြပါဟုမွတ်ဆိုတော်မူ၏ယေရှုကားတိုင်ပေါ်မှာပထမဆုံးပြောခဲ့တဲ့စကားကတော့"အိုအဖာ၊သူတို့၏အဖြစ်ကိုလွတ်တော်မူပါ"တဲ့။ဒီအနာကျင်ဆုံးချိန်မှာခက်ခဲဆုံးချိန်မှာယေရှုခရစ်တော်ကဘာနဲ့စခဲ့တယ်လဲဆိုတော့"အိုအဖာ"တဲ့။ဒီနေ့ကျွန်တော်တို့ဒုက္ခရောက်တဲ့အခါတိုင်းကျွန်တော်တို့ဘလို့အခြေအနေကြုံကြုံ"အိုအဖာ"လို့ကျွန်တော်တို့ဆုတောင်းတတ်သောသူတွေဖြစ်ပေါ်ရန်အတွက်ယေရှုခရစ်တော်ကကျွန်တော်တို့ကိုလမ်းပြပေးနေပါတယ်။ပြီးတဲ့အခါမှာသူဘာပြောခဲ့တယ်လဲ"သူတို့ဤအပြစ်ကိုလွတ်တော်မူပါတဲ့ဒီလိုချိန်မျိုးမှာเนาะ तू အစဉ်ပြေနေတဲ့ချိန်မဟုတ်ဘူး तू ပျော်စရာကောင်းနေတဲ့ချိန်မဟုတ်ဘူးဒီနာကျင်စွာခံစားနေရတယ်အဲ့ဒီနာကျင်စွာခံစားရတာကမြင်ရတဲ့အနေအထားနဲ့ကြည့်မယ်ဆိုရင်ဒီလူတွေကြောင့်လို့ပြောလို့ရတဲ့အနေအထားမှာ तू ဒီသူတို့အတွက်အိုအဖားလို့ဆုတောင်းပေးခဲ့တဲ့ယေရှုရဲ့ကြီးမားသောမြတ်တာကျွန်တော်တို့တတ်တော်စင်နေကြည့်တဲ့အခါမှာတကယ်ကိုမချိမဆန့်သူခံစားရတယ်ကြည့်ပြီကျွန်တော်တို့ကိုယ်တိုင်လည်းတကယ်ပဲเนาะမျက်ရည်တွေကျရတယ်เนาะတန်ရိုက်လိုက်တဲ့အချိန်မှာယေရှုကဘာပြောလဲ"အိုအဖာသူတို့အဖြစ်ကိုလွတ်တော်မူပါ"သူခြေတော်မှာတန်နဲ့ရိုက်လိုက်တဲ့အချိန်မှာ"အိုအဖာသူတို့ရဲ့အဖြစ်ကိုလွတ်တော်မူပါ"ဒီနေ့ကျွန်တော်တို့ယေရှုခရစ်တော်ကိုယုံကြည်သောသူတွေကလည်းယေရှုရဲ့နှလုံးသားနဲ့ကျွန်တော်တက်ရှိပေါ်နေဖြစ်တယ်။ဒီချိန်မှာကျွန်တော်ကခွင့်လွှတ်ခြင်းကြောင့်เนาะတိုက်တွန်းဝေငှရဲဆိုရင်ဒီချိန်ကြီးတော့မဖြစ်နိုင်ဘူးလို့ကျွန်တော်တို့เนาะပြောရတဲ့အနေထားလည်းဖြစ်နိုင်ပါတယ်။ကျွန်တော်ကိုယ်တိုင်လည်းယေရှုလိုကြုံရတယ်ဆိုရင်ကိုယ့်လက်ကိုတန်နဲ့เนาะတုံးတုံးရိုက်နေတဲ့အဲဒီယောမစစ်သားတွေအတွေ့ကျွန်တော်ဆုတောင်းပေးနိုင်ပါမလား။ကျွန်တော်ခြေထောက်ကိုเนาะနာချင်းအောင်လို့ယုံမကတန်နဲ့ရိုက်နေတဲ့အချိန်မှာအဲ့ရိုက်နေတဲ့သူတွေကိုအိုအဖာသူတို့ကိုခွင့်လွှတ်တော်မူပါလို့ကျွန်တော်ဆုတောင်းပေးနိုင်ပါမလားတခြားသူတော့မသိဘူးကျွန်တော်ဆိုရင်ခွင့်လွှတ်နိုင်ပါမလားသို့တော်လည်းယေရှုကလေဒီနေ့သူတို့အတွက်ဆုတောင်းပေးုံနဲ့မကဘဲနဲ့သူတို့ဘာကြောင့်အဲ့လိုလုပ်ရတယ်လဲဆိုတာကိုပါသူကကြားကနေပြီးတော့မှရှောက်ပေးတဲ့ယေရှုဖြစ်တယ်ဘာပြောလဲဆိုတော့သူတို့ဒီကိုပြုသောအမှုကိုမသိကြတဲ့စဉ်းစားကြည့်ပါသူလက်ကိုရည်ရွယ်ချက်ရှိရှိနဲ့တန်နဲ့တော့ယူပြီးတော့ရိုက်နေတဲ့သူကမတိဘူးဆိုတော့မဖြစ်နိုင်ဘူးတိတိကြီးနဲ့လှုပ်တာလို့ပြောလို့ရတယ်ဒီနေ့သင်တဲ့ကျွန်ုပ်ဘဝမှာလေဒီလူတွေကတမင်တက်တက်ကိုလှုပ်တာမှန်ပါတယ်ဒီနေ့เนาะယေရှုကိုပဲကြည့်ပြီးတော့ဒီနေ့ကျွန်တော်ပြောနေခြင်းဖြစ်ပါတယ်ဒီနားလေစီခြင်းနဲ့တမန်တော်အတိုင်းပြောနေခြင်းဖြစ်တယ်ယေရှုဟာယန်သူတွေကိုချစ်ရမယ်လို့တရားဟောခဲ့တယ်သူကိုယ်တိုင်ယံသူတွေကိုချေယုံမြမကသူတို့ကိုစားခမီးတော်ထမ်းမှာဝဖာသူတို့ပြစ်ကိုခွန်လွတ်တော်မူပါဘာလို့လဲဆိုတော့သူတို့မသိလို့ပါတဲ့တရားကြည့်တဲ့အခါမှာသူတို့ဘာကိုမသိရလဲဆိုတော့သူတို့ကယေရှုကိုမသိလို့ဒီဟာတွေကိုလုပ်နေတာဖြစ်တယ်သူတို့လုပ်နေတာကိုမသိတာမဟုတ်ဘဲနဲ့ဒီလူ
ူကဘသူလဲသူတို့လုံနေတဲ့သူကဘသူလဲဆိုတာမသိတဲ့အတွက်အဲ့ဓာတွေကိုလုံမိတာပါယေရုရှလင်မြို့ကလည်းအဲ့လိုပဲဟောရှာနာဖြစ်စေတည်းလို့အော်ဟစ်ပြီးတော့မှကြွေးကြော်ပြီးကြိုဆိုတယ်သို့တော်လည်းပဲမကြခင်မှာကားတိုင်းမှာတင်တက်ပါလို့ပြန်អော်တယ်ဘာလို့လဲယေရှုကိုတကယ်မသိခဲ့လို့ဖြစ်တယ်ဒါကြောင့်ယေရှုကယေရုရှလင်မြို့ကိုကြည့်ပြီးတော့ငိုကြွေးခဲ့တယ်ဒီယေရှုကိုမသိဘူးဆိုရင်လှုပ်တဲ့အရာတွေကချစ်ချင်းမေတ္တာရဲ့ဆန့်ကျင်ဘက်တွေဖြစ်လာတယ်။ဒါကြောင့်ယေရှုရဲ့မေတ္တာယေရှုကိုယတော်သူယေရှုကိုသိတော်သူကတခါတည်းဘာကိုယတယ်လဲဆိုတော့ချစ်ချင်းမေတ္တာကိုယလိုက်တာဖြစ်တယ်။ဒီနေ့မတရားသောမှုတွေပြုနေတော်သူတွေကယေရှုကိုမသိတဲ့အတွက်ထိုအရာတွေကိုပြုနေခြင်းဖြစ်ပါတယ်။ဒါကြောင့်ယေရှုကလောကကိုဆင်းသက်ကြွလာတာ။အခုသင်ပတ်ဝန်းကျင်မှာတော့တင်ပင်းသားမှာမတရားမှုပြုနေသောသူတွေကမတိလို့လှုပ်တာပါဘာကိုမတိတာလဲဆိုတော့ယေရှုကိုမတိလို့ယေရှုကိုမယလို့ထိုကဲ့သို့လှုပ်နေတာပါဒါကြောင့်ယေရှုကဘာပြောတယ်လဲအိုအဖသူတို့ဖြစ်ကိုခွင့်လွှတ်ပါသူနာကျင်နေတယ်သူအတွက်မတောင်းဘူးနော်အိုအဖသူတို့ဖြစ်ကိုလွတ်တော်မူပါသူတို့မတိပဲပြုနေတာပါဘာကိုမတိတယ်လဲယေရှုကိုမတိတဲ့အတွက်သူတို့ကိုကယ်တင်မဲ့ကယ်တင်ရှင်ဆိုတာကိုမတိတဲ့အခါမှာသူတို့ဟာယေရှုကိုထိုကဲ့သို့ပြုနေကြခြင်းဖြစ်ပါれ။ဟေရှာယအခန်းကြီး53အငယ်7ထိုတို့မိမိအသက်ကိုတည်ခြင်း၌တွန်း၍မတရားသောသူတို့နှင့်ရေတွက်ဝင်ခြင်းသို့ရောက်သဖြင့်လူများတို့၏အဖြစ်ကိုဆောင်ရွက်၍မတရားသောသူတို့အဖို့တောင်းပန်သောကြောင့်လူကြီးတို့ကိုသူ၏အဖို့ဖြစ်စေခြင်းကငါခွဲမိ။အစွမ်းတတ္တိရှိသောသူတို့ကိုသူ၏လက်ရဥ္စာကဲ့သို့ကိုယ်တိုင်ဝေဖန်ရသောအခွင့်ရှိလိမ့်မည်။သူကသူ့ကိုရိုက်နှက်နေတဲ့နှိပ်စက်နေတဲ့ယောမစစ်သားတွေအတွက်ပါသူဟာတောင်းပန်ပေးတယ်တဲ့ကျွန်တော်တို့ဆိုရင်မိတ်ဆွေဆိုရင်ရန်သူအဲ့လိုကိုယ်ကိုတတ်တဲ့သူမပြောနဲ့အနေငယ်နာကျင်တဲ့စကားခွန်ပြောတဲ့သူအတွက်တောင်ကျွန်တော်တို့စုမတောင်းပေးနိုင်ဘူးမလားကျွန်တော်တို့ကိုအနေငယ်လေးထိခိုက်အောင်လုပ်တဲ့သူတောင်မှကျွန်တော်တို့เนาะပြန်ပြီးတော့ကလေစားချေခြင်းနဲ့ပြန်ပြီးတော့เนาะတုံ့ပြန်ခြင်းနဲ့မဟုတ်ဘူးလားသို့တော်ယေရှုကတော့သူ့ကိုတုံးလုံးရိုက်ပြီးတော့မတန်နေရိုက်တယ်နာချင်အောင်လှုပ်တဲ့ကြာပြုတ်နဲ့ရိုက်တဲ့အဲ့ဒီသူတွေကိုစားကြားတဲ့ကနေပြီးတော့အိုအဖာသူတို့အဖြစ်ကိုလွတ်ပါလို့ပြောခဲ့တယ်။သူရဲ့အရေးအကြီးဆုံးနောက်ဆုံးပြောခဲ့တဲ့ခုနှစ်ခွန်းတည်းကပရမတခွန်းကလူများအတွက်သူ့ကိုနှိပ်စက်နေတဲ့သူ့ရဲ့ရန်သူလို့ပြောလို့ရတဲ့သူတွေအတွက်အဖြစ်လွတ်ပေးဖို့ရန်အတွက်ဆူတောင်းနေခြင်းဖြစ်ပါတယ်။ယေရှုခရစ်တော်နောက်ဆုံးပြောခဲ့တဲ့ဒုတိယစကားတခွန်းကတော့ရှင်လူကာခရစ်ခန်းကြီး23အငယ်43ငါမှန်ဆိုသည်ကယနေ့တွင်သင်သည်ငါနှင့်အတူပရတိသူဘုံ၌ရှိလိမ့်မည်ဟုမိန့်တော်မူ၏ကျွန်တော်အားလုံးသိတဲ့အတိုင်းပဲယေရှုနှင့်အတူလူဆိုးတမယကြီးနှစ်ယောက်ကကားတိုင်ပေါ်မှာတင်သက်ခြင်းခံရတယ်ယေရှုကတော့အပြစ်မရှိဘူးဟိုနှစ်ယောက်ကတော့သူတို့အပြစ်တွေသူတို့ခံရတာဖြစ်တယ်ဒီနေ့ဘာကိုပုံဖော်တယ်လဲဆိုတော့ကျွန်တော်လူသားအားလုံးကအဲ့ဒီလူဆိုးတမယကြီးတွေလိုပဲတကယ်တော့လူတွေတတ်မှတ်တဲ့เนาะထောင်ကျတဲ့အမှုဖြစ်ချင်မှဖြစ်မယ်เนาะလူတတ်တဲ့အမှုဖြစ်ချင်မှဖြစ်မယ်တိုးတော်လည်းပဲကျွန်တော်တို့ဒီဘာသာတရားရဲ့ပေဒံနဲ့ချိန်ထိုးမယ်ဆိုရင်ကျွန်တော်တို့ဒီထိုလူဆိုးဓမြတွေကဲ့သို့ပဲကျွန်တော်တို့ဟာအသေးသက်ချင်းခံရမယ်เนาะကျွန်တော်တို့ဒီထောင်ရငဲကိုသွားမယ်သူတွေဖြစ်တယ်ဓမြကြီးတယောက်ကဘာပြောတယ်လဲယေရှုကိုကြည့်ပြီးတော့မှမင်းကဖျားသားဆိုဒါဆိုရင်မင်းကိုကိုကိုကယ်ပြီးတော့ငါတို့ကိုလည်းကယ်ပါလားနှစ်ယောက်လုံးကလည်းလူဆိုးနှစ်ယောက်လုံးကလည်းအခြေအနေတူတယ်နှစ်ယောက်လုံးကလည်းယေရှုနဲ့အတူရှိနေတယ်နှစ်ယောက်လုံးကလည်းယေရှုကိုမြင်တယ်ယေရှုအကြောင်းเนาะမြင်နေတာကြားနေတာအကုန်အတူတူပဲဒါပေမဲ့တစ်ယောက်ကတော့သူ့ကိုလှောင်ပြောင်ပြက်ရယ်ပြုတ်ပြီးတော့မှငင်းဆန်တယ်ဒါပေမဲ့နောက်တစ်ယောက်ကတော့ဗာပြောတယ်ဆိုတော့မင်းအဲ့လိုမပြောနဲ့တဲ့ငါတို့ကခံသင့်လို့ခံရတာတဲ့သူကတော့အပြစ်မရှိပဲခံရတာဒီနေ့ဆိုးတာချင်းအတူတူမိုက်တာချင်းအတူတူတေးရမယ်သူချင်းအတူတူရွေးချယ်မှု꿰သွားတဲ့အခါမှာသူတို့ရဲ့တမလွန်ခရီးကကွာသွားတယ်ဆိုတော့တွေ့ရဒီနေ့ Good Friday အစည်းအဝေးတစ်ခုနေနဲ့ကျွန်တော်တို့မဖြတ်တန်းစေခြင်းဘူးဒီနေ့မှာယေရှုကကျွန်တော်တို့အတွက်ဘာတွေလုပ်ပေးခဲ့တယ်လဲယေရှုဘာကြောင့်ကားတိုင်းမှာအသေးခံခဲ့တယ်လဲဆိုတာကိုဒီလူဆိုးကြီးတယောက်လို့ကျွန်တော်တို့နားလည်ပြီးတော့မှလက်ခံတယ်ဆိုရင်ဒီနေ့ Good Friday ဟာဒီနေ့ယေရှုအသေးခံခြင်းဟာသင်နဲ့ကျွန်တော်တို့အတွက်အတိတ်ပဲရှိသောနေ့လေးဖြစ်လာမှာဖြစ်တယ်ဒါကြောင့်အဲ့ဒီလူဆိုးကြီးကဘာထက်ပြောတယ်ဆိုတော့သခင်တဲ့ကိုရောရဲ့နိုင်ငံတော်တည်ထောင်တဲ့ခါမှာကျွန်တော်ကိုအောင်မေပါတဲ့เนาะသူကမရေတရေလေးပြောရှာဟိုလူဆိုးကတော့ပြည့်ရပြည့်တဲ့လောင်ပြောင်းတယ်ဒီလူဆိုးကတော့သူ့ရဲ့
အဖြစ်မှန်ကိုသူဝင်ခံတယ်ငါတို့ကငါတို့အဖြစ်အတွက်ခံရတာဒါပေမဲ့လာပြီအဲ့ဒါကဘာလဲဆိုတော့ဒီနေ့ Good Friday ရဲ့တကယ်အရေးကြီးဆုံးချက်ဖြစ်တဲ့ယေရှုတော်ဖြစ်တယ်အာမင်လူဆိုးချင်းအတူတူပဲတယောက်ကညင်းပယ်လိုက်တယ်တယောက်ကလောင်ပြောင်လိုက်တယ်နောက်တယောက်ကတော့ကျွန်တော်ဆိုးပါတယ်ကျွန်တော်တို့အပြစ်ကြောင့်ခံရတာပါဒါပေမဲ့သခင်ရဲ့ကိုရောနိုင်ငံတော်တည်ထောင်တဲ့အခါကျွန်တော်ကိုအောင်းမေ့ပါကျွန်တော်ကိုသနာပါတဲ့သူဟာကောင်းမှုကုသိုလ်လုပ်ဖို့အချိန်မရှိတော့ဘူးကားတိုင်းပေါ်မှာတင်သက်ချင်းခံနေရပြီသူရဲ့နော်အကုသိုလ်တွေသူရဲ့မကောင်းမှုတွေဖြေဖို့ရတဲ့သူသွားပြီးတော့နော်လူအနေနဲ့စူးစမ်းပြီးလုပ်ချိန်မရတော့ဘူးဒါပေမဲ့လုတ်ခွင့်ရှိတာတစ်ခုရှိတယ်အဲ့ဒါကတော့သူ့နှလုံးသားထဲကနေပြီးတော့ယေရှုကိုလက်ခံကြိုဆိုပြီးတော့သူ့ကိုအောင်းမေ့တရားဖို့ပြောတဲ့အခါမှာယေရှုကဘာပြောလဲဆိုတော့ငါအမှန်ဆိုဒီကယနေ့တွင်တဲ့သင်ဒီငါနဲ့အတူပရတိသူ့ဘုံ၌ရှိလိမ့်မယူမိန်တော်မူ၏ယေရှုကအာမင်းအပြစ်များတယ်လေကွာမင်းလည်းဟိုလူဆိုးလိုပဲဆိုးတာပဲလို့မပြောဘူးငါအမှန်ဆိုဒီကတဲ့ကားရင်ပေါ်မှာယနေ့တွင်နောက်နေမဟုတ်ဘူးနောက်တလားမဟုတ်နောက်တနည်းမဟုတ်ဘူးနော် waiting list နဲ့တော့မင်းအရင်ပြစ်များတယ်ဆိုတော့ရှေ့မှာနော်အရင်အပြစ်နဲတဲ့သူတွေအရင်ဦးစားပေးရအောင်မပြောဘူးအပြစ်ဘလောက်များများကိုယ့်ရဲ့အပြစ်မှန်ကိုနားလဲပြီးတော့ကျွန်တော်ကစိုးတော်သူပါတို့တော့ကျွန်တော်ကိုလက်ခံပါလို့အောင်းမေ့ဖို့ရန်အတွက်ပြောတော်လူဆိုအတွက်ယေရှုကယနေ့တွင်သင်ဒီငါနဲ့အတူပရတိသူ့ဘုံမှာရှိလိမ့်မယ်လို့ပြောတယ်တကယ်ရှိတယ်အဲ့ဒါကဒီနေ့ Good Friday အတွက်အရေးကြီးဆုံးသော message တည်င်းကောင်းဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဟာယုံကြည်သောအပြင်ယေရှုတော်ကြောင့်ထိုကယ်တင်ခြင်းကိုရတာဖြစ်တယ်။လူဆိုးကြီးကဲ့သို့ဒီနေ့မှမှန်ကန်စွာဆုံးဖြတ်ချက်ချပြီးတော့မှနော်လူဆိုးဖြစ်ရတဲ့အထက်မှာယေရှုကိုလက်မခံဘူးညင်းပယ်တယ်လောင်ပြောင်းတယ်ထိုကဲ့သို့သူမဖြစ်ဘဲနဲ့ကျွန်တော်တို့အသက်တာကိုပြန်လည်ပြီးတော့မှဆင်ခြင်ပြီးတော့တကယ်လို့သင်ယေရှုခရစ်တော်ကိုယုံကြည်ပြီးတော့မှခေါ်ဖိတ်ပြီးတော့လက်မခံရသေးဘူးဆိုရင်ဒီနေ့ညမှာအကောင်းဆုံးရွေးချယ်နိုင်ဖို့ရန်အတွက်ဖျားရှင်ကောင်းကြီးပေးပါစေ။ယေရှုနောက်ဆုံးမိတ်မာခဲ့တဲ့စကားတွေထက်ကတတိယစကားကတော့အချင်းမိတ်မသင်ဤသားကိုကြည်ပါသင်ဤအမိကိုကြည်ပါဆိုတဲ့စကားကိုတတိယအခွန်ဖြစ်သူကပြောခဲ့တာဖြစ်ပါတယ်ယောဟန်ခန်းကြီး19အငယ်26ဖြစ်ပါတယ်အချင်းမိတ်မသင်ဤသားကိုကြည်ပါဟု၍၎င်းတပည့်တော်အားသင်ဤအမိကိုကြည်ပါဟု၍၎င်းမိန်တော်မူ၏ယေရှုခရစ်တော်ကားတိုင်းမှာအသေခံတဲ့အချိန်မှာသူ့ရဲ့မိခင်မေရိုမာရီကရှိနေတယ်။မိခင်တယောက်ရဲ့ခံစားချက်ကိုကျွန်တော်တို့အားလုံးခံစားပေးနိုင်ပါပါ။အခုတော့ကျွန်တော်တို့ပဝန်းကျင်မှာနောက်ဆုံးကျွန်တော်တို့မသိတဲ့သူတယောက်တောင်မှနာကျင်နေအောင်ရိုက်နှက်ခံရတယ်ဆိုရင်ကျွန်တော်တို့နှလုံးတွေကြေကွဲရတယ်မဟုတ်ဘူးလား။ဒီထက်ตาเตี่ยวไอ้โหลနှိပ်ဆက်ခံရတာကိုမြင်နေရတဲ့မိခင်ရဲ့နှလုံးသားဘလောက်စုပ်ပြတ်တတ်နေအောင်ကြေခွဲမလဲဒီနေ့စဉ်းစားကြည့်ရအောင်မေရမာရီစကားတခွန်းမှမပြောဘူးဒီတိုင်းမရှိနေတယ်ယေရှုကနာကျင်တဲ့ကြားထဲကနေပြီးတော့မှအချင်းမိန်းမသင်ဤသားကိုချီပါတဲ့မေရမာရီဟာသူကောင်းကောင်းသိတယ်ဒါသည်ဖခင်ရဲ့သားတော်ယေရှုခရစ်တော်ဖြစ်တယ်ဒီဟာဒီတန်ရှင်သောဝိညာဉ်တော်အဖင့်သူဒီပရိသေဆွဲခဲ့တဲ့ယေရှုဖြစ်တယ်ဆိုတာကိုသိတယ်မဟုတ်ဘူးဆိုရင်လူအနေနဲ့နည်းနည်းစဉ်းစားကြည့်ရအောင်လူအနေနဲ့ तू ကူညီမယ်ဆိုရင် तू သားကို तू ကယ်တင်ခြင်းနဲ့ဆိုရင်တော့ကယ်တင်လို့ရနိုင်မယ်လို့ထင်လို့ရတဲ့အရာရှိတယ်ဘာလဲဆိုတော့ तू ကသွားမယ်เนาะဖာရီရှဲတွေစီသွားမယ်ပြီးတခါပိလက်မင်းစီကိုသွားမယ်เนาะသွားပြီးတခါမှာဘာပြောမလဲကျမရဲ့သားကနော်ဟိုထားပါတော့เนาะဒါကျွန်တော်တူတဲ့စဉ်းစားတဲ့အရာပါဟောကျမရဲ့သားကအားအဲ့လိုပဲရှောက်ပြောတတ်တာပါเนาะ तू ဟာဖခင်ရဲ့သားတော်လို့ तू ကရှောက်ပြောနေတာပါเนาะဖာရီရှဲတွေခြေနဲ့အောင်မဟုတ်ပါဘူး तू ဟာကျမသားအစ်စ်ပါကျမသားကျမနဲ့เนาะဥယောသက်ရထားတဲ့သားပါဘယ်ကမှเนาะဟိုကောင်းကင်ကဆင်းကြွလာတဲ့ခရစ်တော်မဟုတ်ပါဘူးကျမအသိဆုံးပေါ့အဲ့ဒါကြောင့်เนาะ तू အပြစ်ကိုခွင့်လွှတ်ပေးလိုက်ပါဆိုပြီးတော့ तू ဟာကြားထဲကနေပြောပြီးတော့သူ့သားကိုအယူတယောက်လို့ရှောက်ပြောတဲ့သူတယောက်လို့လှုပ်ပြီးတော့ဆွဲထုတ်မယ်ဆိုရင်လည်းရကောင်းရနိုင်တယ်ဒါပေမဲ့ तू လုံးဝမပြောဘူးအာမင်တခါလေကျွန်တော်တို့အခြေအနေအချက်တဲကြုံလာတဲ့အခါမှာလေကျွန်တော်တို့ယုံကြည်ထားတာကိုကျွန်တော်တို့စွန့်ပစ်ဖို့ကျွန်တော်တို့သိထားတာကိုကျွန်တော်တို့စွန့်ပစ်ဖို့ရန်အတွက်တခါလေကျွန်တော်တို့အခြေအနေနဲ့ကြုံရနိုင်တယ်ဒါပေမဲ့မေရိုမာရီကတော့အဲ့ဒီနေ့မှာသို့မဟုတ်အဲ့ဒီအချိန်မှာ
तू लो हुआ ऐ लो प्यो के बालो ले तू ती रा बो काऊ के टम्मा तू सी गो साइ साइ प्या म्या याव ला पी रो बा म चाउ ने म सोई ने लो प्यो के रे सगा गो तू म मी बु शिन लु का खंजी ते अंगे 34 मारी का ले ई इमु या दी अबे तो फिले मी नी अचरो दी याव जा ने म ससन बा हु काऊ के नमन आ प्यान प्यो ई कौन के नमन गाले तन शिन दो विज्ञान दो दी ती पोमा ते याव दो मु युए अम्यन सोंग दो फयाई दगो आनु बो रो दी तें गो ल्वन मो ले मी ठो चांग चांग ठो तन शिन दो ता दी ले फया थकिन ता रो हु खो वो तो मु छिन गो खान ले मी अंगे 38 को ची या मारी का अचनौ दी ठाव रा फयाई चो मा फिप बाई को रो ई सगा टाइ अचनौ नाइ फिप बा से दो हु वन खान पी मा कौन के नमन दी मारी ठा मा तवा ले मेरो मारी का तू हा ठाव रा फयाई चो मा फिप ထာရဖျားရဲ့ခိုင်းစေတဲ့အရာကိုသူလောက်ပါမယ်လို့သူဝင်ခံတယ်ဒါကြောင့်သူဒီယေရှုဟာဘသူလဲဆိုတာကိုသူကောင်းကောင်းသိတယ်ဒါကြောင့်သူလူအနေနဲ့ဝမ်းနေတဲ့ခြေခွဲတဲ့ခံစားမယ်လောကမိခင်တယောက်အနေနဲ့တိုးတော်လဲပဲသူဒီသူရဲ့ခံစားချက်ကိုဦးစားပေးပြီးသူမလုပ်ခဲ့ဘူးနာကျင်စွာသူရှိနေတယ်အဲ့ဒီအချိန်မှာယေရှုခရစ်တော်ကားတိုင်းပေါ်မှာတားတယောက်ဘက်ကနေပြန်ကြည့်ရ သူချေရတဲ့သူ့ရဲ့မိခင်လောကရဲ့မိခင်ဒီတိုင်းသူထားခဲ့ရမလားအဲ့ဒီအချိန်မှာသူကတပည့်တော်ကိုကြည့်ပြီးတော့သင်ရဲ့အမိကိုကြည့်ပါစောင့်ရှောက်ခိုင်းတယ်အခက်တယ်ဒါကိုကြည့်ရင်ယေရှုဟာသူ့ရဲ့လောကမိခင်ကိုတာဝန်ယူတဲ့သားဖြစ်တယ်ဆိုတာကိုတွေ့ရတယ်ဝိညာဉ်ရေးရဘက်မှာပဲလှုပ်ရှားရှိတာပဲလှုပ်ပြီးတော့တာဝန်ချီတာမဟုတ်ဘဲနဲ့တစ္ဆာရှိတာမဟုတ်ဘဲနဲ့သူ့ရဲ့လောကမိ
ီအတွက်လည်း तू ဟာစီစဉ်ခဲ့တယ်တာဝန်ယူခဲ့တယ်ဆိုတာကိုတွေ့ရတယ်เนาะအဲ့ဒီအောက်မှာကြည့်မယ်ဆိုရင်ထိုအခါမှစ၍ထိုတပည့်တော်ဒီမဲတော်ကိုမိမိအိမ်၌တင်ထား၏တပည့်တော်ယောဟန်ကို तू ကပြောတဲ့အရာဖြစ်တယ်အဲ့ဒီကစပြီးတော့ယောဟန်ကမဲတော်မာရိကိုကြည်ရှုစောင့်ရှောက်တယ်နေ့ယေရှုဟာတာဝန်ကြီးသောသားယေရှုဟာတာဝန်ယူသောသားလည်းဖြစ်တယ်ဆိုတာကိုတွေ့ရတယ်ဒါကြောင့်ကျွန်တော်တို့ဒုက္ခရောက်တဲ့ခါမှာကိုယ့်ရဲ့ဉာဏ်ပညာကိုယ့်ရဲ့ကောင်းမဲ့ထင်တဲ့အရာတွေမလုပ်ဘဲနဲ့အချင်းမိမ့်မှာသင်္ဒါကိုကြည်ပါတယ်ဒီနေ့ကျွန်တော်တို့ကြည်ရမယ့်အရာကကားတိုင်းမှာရှိနေသောတားတော်ကိုသာကျွန်တော်တို့ကြည်ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီဖြစ်ပျက်လေးကိုကြည်တဲ့အခါမှာယေရှုရဲ့သစ္စာရှိခြင်းယေရှုရဲ့တာဝန်ချခြင်းယေရှုရဲ့တာဝန်ယူခြင်းကိုလည်းကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်လို့ကျွန်တော်တို့ဘလို့အခက်ခဲကြုံတွေ့ပါစေဘလို့အခြေအနေကြုံရတာပဲဖြစ်ပါစေကျွန်တော်တို့သားတော်ကိုပဲကြည်အောင်ထိုကားတိုင်းကိုပဲကြည်အောင်ထိုယေရှုကိုပဲကြည်ကြရအောင်ဒီအရှိစကားသုံးခွန်းကိုကျွန်တော်ကြည့်မယ်ဆိုရင်ယေရှုခရစ်တော်ကသူ့အတွက်တစ်ခွန်းမှသူမပြောသေးဘူးသူ့အတွက်တစ်ခုမှသူစုမတောင်းသေးဘူးတပါးသူအတွက်သူဟာပြောတယ်စုတောင်းပေးတာဖြစ်တယ်ဒီနေ့ကျွန်တော်တို့အသက်ရှင်ခြင်းကယေရှုရဲ့နောက်လိုက်ခရစ်တော်ရဲ့နောက်လိုက်ခရစ်ယာန်တွေဖြစ်တဲ့အခါမှာကျွန်တော်တို့ဒီအခုချိန်မှာဆိုပို့ဆိုးတယ်เนาะအားလုံးဒုက္ခရောက်နေတဲ့အချိန်မှာတယောက်နဲ့တယောက်ကျွန်တော်တို့เนาะကုညီဖို့ရန်တဲ့ကုညီချင်တော့မှကုညီဖို့ခက်ခဲတယ်မိသားစုတွေတောင်မှเนาะတနေရာနဲ့တနေရာကျွန်တော်တို့เนาะရန်ကုန်မြို့ထဲမှာဘင်လင်တနေရာနဲ့တနေရာသွားလို့မရတဲ့နေရာတွေအများကြီးရှိတယ်ကုညီလို့မရတာရှိတယ်တိုးတော်လည်းပဲเนาะဒီနေ့ကျွန်တော်တို့နှလုံးသားထဲမှာเนาะကျွန်တော်ဆူတောင်းပေးလို့ရတယ်ဒီကျွန်တော်တို့ရဲ့ရန်သူတွေကိုကျွန်တော်တို့เนาะခွင့်လွှတ်ပြုတော့မှယေရှုရဲ့ခရစ်တော်ရဲ့နောက်လိုက်တွေဖြစ်တဲ့ခရစ်ယာန်တွေကကျွန်တော်တို့ဆူတောင်းပေးခြင်းအပြင်အောင်မြင်စွာကျွန်တော်တို့ရှောက်လန်းနိုင်ဖို့ရန်အတွက်ယေရှုခရစ်တော်ကကျွန်တော်တို့ကိုပုံသက်တည်ပြတော်တာဖြစ်ပါတယ်။ဆက်လက်ပြီးတော့ယေရှုနောက်ဆုံးပြောခဲ့တဲ့စကားကြီးတွေကလေခွန်မြောက်ကိုကျွန်တော်တို့ဆက်လက်ပြီးလေ့လာရအောင်။ထို့ရာကတော့ဘာလဲဆိုတော့ရှမာသဲအခန်းကြီး29အငယ်45 46ဖြစ်ပါတယ်။မွန်းတဲ့အချိန်မှစ၍သုံးချက်တီးချိန်တိုင်အောင်မြေတပြင်လုံး၌မှောင်မိုက်အတိဖြစ်လေ၏။သုံးချက်တီးချိန်၌ယေရှုကအေးလိအေးလိလာမရှာပါကတနိဟုကြီးသောအတန်နှင့်ကြွေးကြော်တော်မူ၏အနက်ကအကျွန်ုပ်ဖျားအကျွန်ုပ်ဖျားအဘယ်အကြောင်းကျွန်ုပ်ကိုစွန့်ပစ်တော်မူသနည်းဟုဆိုလိုသည်တဲ့ယေရှုခရစ်တော်ကကြီးသောအတန်နှင့်ကြွေးကြော်တယ်အကျွန်ုပ်ဖျားအကျွန်ုပ်ဖျားအဘယ်အကြောင်းအကျွန်ုပ်ကိုစွန့်ပစ်တော်မူသနည်းနေ့တင်ခံစားဘူးပါသလားအနေနဲ့များလူဖြစ်တဲ့ခါမှာခံစားဘူးမှာပါတင်ချစ်တဲ့သူတယောက်တင်ပေါင်းသင်းနေတဲ့သူတွေတင်ရှိနေတဲ့အဖွဲ့အစည်းတွေတင်ရှိနေတဲ့အတိုင်းဝိုင်းလေးတွေကနေပြီးတော့
မင်းငါတို့နဲ့လာမပေါင်းနဲ့တော့တော်မဟုတ်မင်းတို့ငါတို့စကားမပြောချင်တော့မင်းငါတို့နဲ့လာစကားမပြောနဲ့တော့လို့ပြောခံရတဲ့အချိန်ရှိနိုင်ပါတယ်အဲ့ဒီအချိန်ကအနာကျင်ဆုံးဖြစ်နော်တချို့ကလေးလေးတွေဆိုငိုတယ်ဘာလို့လဲသူတို့တကယ်ချင်းတွေကနော်မင်းတို့မခေါ်ဘူးနော်စကားမပြောဘူးထွက်သွားလို့ပြောလို့ဆိုပြီးတော့တအားဝမ်းနေကြတယ်ကိုယ့်ရဲ့စီဝါရေးတိုင်းဝိုင်းမှာကိုယ့်ရဲ့နေပယ်အသီးသီးမှာထိုကဲ့သို့အကျင့်ခံရတဲ့အခါမှာခံစားရတယ်ပေါ့ဘူးလားဒီနေ့ယေရှုခရစ်တော်ကလည်းထိုကဲ့သို့အခြေအနေကြုံခဲ့ရတယ်။အေလီအေလီလာမရှာဘကတနီအကျွန်ုပ်ဖေဟာအကျွန်ုပ်ဖေဟာအဘဲကြောင့်အကျွန်ုပ်ကိုစွန့်ပစ်တော်မူသနီးတဲ့။ဒီဖေဟာကသူ့ကိုဘာလို့စွန့်ပစ်သွားတယ်လဲ။ခမီးတော်ကသူ့ကိုဘာလို့စွန့်ပစ်သွားတယ်လဲ။ဒီကျွန်တော်တို့ဆင်ခြင်ကြရအောင်။ဖေဟာဟာတန်ရှင်သောဖေဟာဖြစ်တယ်။ဖေဟာကအပြစ်နဲ့နော်တလုံးတူရတဲ့ဖြစ်လို့မရဘူးအပြစ်နဲ့အတူနေလို့မရဘူးဒါကြောင့်အပြစ်ရှိတဲ့လူသားတွေနဲ့ဖယားဟာခွဲခွာခဲ့ရတယ်အာရုံနဲ့အေးဝဖယားနဲ့ခွဲခွာခဲ့ရတယ်ဒီအပြစ်ကြောင့်ကျွန်တော်တို့ဟာဖယားနဲ့ဝေးခွာခဲ့ရတယ်ဒါဆိုယေရှုခရစ်တော်ကဘာကြောင့်ကျွန်ုပ်ဖယားအဘဲကြောင့်ကျွန်တော်ကိုဆွန့်ပစ်သည်နီးဖယားကသူ့ကိုဘာလို့ဆွန့်ပစ်သွားတယ်လဲစဉ်းစားကြည့်ရအောင်ဒီနေ့ तू ဟာအပြစ်ကင်းစင်တော်သူဖြစ်တယ်သူဟာအပြစ်မရှိတော့သူဖြစ်တယ်။သို့တော်လည်းဖခင်ကဆွန့်ပစ်သွားတယ်။ဘာလို့လဲ။အဲ့ဒီအချိန်မှာသူဟာအပြစ်မရှိတော့လည်းပဲကျွန်တော်တို့အပြစ်တလောကလူသားအားလုံးရဲ့အပြစ်ကိုယူလိုက်တဲ့အချိန်မှာသူဟာဖခင်နဲ့เนาะအဆက်အသွယ်ပြတ်သွားတယ်။ဖခင်ကသူနဲ့တလုံးသွားတယ်ဖြစ်လို့မရတော့ဘူး။ဒါကြောင့်သူကြီးသောတန်နဲ့ဟစ်ချွေးတယ်။အကျွန်ုပ်ဖခင်ကျွန်တော်ကိုအဘယ်ကြောင့်ဆွန့်ပစ်တော်မူသနည်း။ဒီနေ့တင်တယောက်တည်းအထီးကျန်ဆံရတာမဟုတ်ပါဘူးယေရှုခရစ်တော်အထီးကျန်ဆံခဲ့ပါတယ်ဖခင်ရဲ့စွန့်ပစ်ခြင်းကိုခံခဲ့ရတယ်အဲ့ဒီအပြစ်တရားအလုံးကိုသူကယူဆောင်သွားတဲ့အခါမှာအပြစ်တရားကြောင့်ကျွန်တော်လူသားတွေရဲ့ခွဲခွာခြင်းကိုသူခံစားခဲ့ရတာဖြစ်ပါတယ်ဒါကြောင့်တပည့်တော်တွေကသူ့ကိုစွန့်ပစ်ခဲ့တယ်သူနောက်မှလိုက်နေလူအုပ်ကြီးကစွန့်ပစ်ခဲ့တယ်နော်နမိတ်လက္ခဏာတွေကြည့်ပြီးတော့မှတကယ်ပဲအားရတဲ့သူတွေဆွန့်ပစ်ခဲ့တယ်။ဒါကနည်းနည်းတော်သေးတယ်။နောက်ဆုံးမှဖခင်ကိုယ်တိုင်သူ့ကိုဆွန့်ပစ်ခဲ့တဲ့အချိန်တိုင်းရောက်လာတဲ့အခါမှာတကယ်ပဲဝမ်းနည်းစရာကောင်းတယ်။စာလံ20နှစ်အငယ်1မှာလဲကျွန်တော်ကြည့်မယ်ဆိုရင်တွေ့ရတယ်။အကျွန်ုပ်ဖခင်အဘယ်ကြောင့်အကျွန်ုပ်ကိုဆွန့်ပစ်တော်မူသနည်းအကျွန်ုပ်ကိုမကယ်တင်ပေအကျွန်ုပ်အော်ဟစ်တော်စကားကိုနားမထောင်ပေအဘယ်ကြောင့်အဝေးမှာနေတော်မူသနည်းယေရှုလောကကိုလူစားတိမခံယူခင်နှစ်ပေါင်းများစွာကတည်းကကျမ်းစာကျမ်းစကားရှိပြီးသားဖြစ်တယ်ဒီနေ့ယေရှုခရစ်တော်ကနော်သူလမ်းကြုံသို့မဟုတ်သူကရည်ရွယ်ချက်မရှိဘဲနဲ့သူကလှုပ်ဆောင်ခဲ့တာမဟုတ်ဘူးပရောဖက်ပြုချက်တွေပြောင်းများစွာပြည့်စုံစေတယ်ဖခင်ရဲ့အကြံစီအလိုတော်ပြည့်စုံစေဖို့ထိုလမ်းကိုလျှောက်ခဲ့တယ်ထိုကဲ့သို့အသေးခံခဲ့တယ်ဆိုတာကိုကျွန်တော်တို့ပို့ပြီးတော့သိမြင်စရာဖြစ်ပါတယ်ဆက်လက်ပြီးယေရှုနောက်ဆုံးပြောခဲ့တဲ့စကားတွေကငါးခွန်းမြောက်စကားကိုကြည့်ရအောင်ယောဟန်ခရစ်ဝင်ခန်းကြီး19အငယ်28ကနေကျွန်တော်တို့ကြည့်တော်မှာဖြစ်ပါတယ်ထိုနောက်မှကျမ်းစာပြည့်စုံစေခြင်းကအမှုရှိသမျှကုန်စင်ပြီးသည်ကိုသိတော်မူလျင်ရေငတ်သည်ဟုမိန်တော်မူ၏ထိုရ၌ပုံးရည်နှင့်ပြည့်သောအိုးတလုံးရှိသည်ဖြစ်၍ထိုသူတို့သည်ရေမှုတထွေးကိုပုံးရည်နှင့်ပြည့်စီပြီးလင်ဟူသောပင်အကင်းပြား၌တက်၍ခရင်တော်သို့ကတ်ထားကြ၏ယေရှုခရစ်တော်ကရေစားတယ်လို့သူပြောခဲ့တယ်ဒီနေရာမှာတော့ဆရာကြီးမြောင်များစွာဘုရားသုံးပြတဲ့သူတွေကအမျိုးမျိုးဖွင့်ပြချက်တွေလည်းရှိပါတယ်သို့တော်လည်းပဲဒီနေရာမှာရိုးရိုးရှင်းရှင်းလေးကျွန်တော်တို့တွေးမယ်ဆိုရင်ယေရှုခရစ်တော်ကရေငတ်တယ်လို့သူပြောတာကကျွန်တော်တို့ကိုဘာကိုအသိပေးနေတယ်လဲဆိုတော့သူသည်လူဇာတိခံယူတယ်လူဇာတိတရားရခိုင်နှုံးရှိတော်သူဖြစ်တယ်ထို့တူပဲဖျားဇာတိတရားရခိုင်နှုံးရှိတော်သူဖြစ်တယ်ဒီဒါကိုကျွန်တော်တို့နားလည်ဖို့လိုတယ်ကျွန်တော်ငယ်ငယ်တုန်းကစဉ်းစားတယ်အာယေရှုကဘာပဲဖြစ်ဖြစ်ဘလောက်ပဲနာကျင်စွာရိုက်နှက်ခံရတယ်ပဲပြောပြောနော်ဖျားသားဖြစ်တဲ့အတွက်ဖျားဖြစ်တဲ့အတွက်ငါတို့လောက်တော့နာမှာမဟုတ်ပါဘူးလို့ကလေးတွေးလေးနဲ့ကျွန်တော်တွေးခဲ့ဘူးတဲ့သို့တော်လည်းပဲမဟုတ်ပါဘူးဒီနေ့ကျွန်တော်တို့ရေစားတယ်လို့သူလဲစားတယ်ဒီနေ့သင်အထီးကျန်ဆန်တယ်လို့သူလဲအထီးကျန်ဆန်တတ်တယ်ဒီနေ့သင်မျက်ရည်ချတယ်လို့သူလဲမျက်ရည်ချတယ်
ဒီနေ့သင်တခုခုထိခိုက်တဲ့အခါနာကျင်တယ်လို့ तू လဲနာကျင်တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။ဒါကြောင့် तू ဟာကားတိုင်းပေါ်မှာနိုင်ပေါင်းများစွာเนาะပြီးခဲ့တဲ့ညကလေးကเนาะရိုက်နှက်ခံရပြီးတော့မှရေလည်းမတော့ရဘူး။ဘာမှလည်းမစားရအောင်။ဒါကြောင့် तू ဟာရေစားတဲ့အတွက်ရေငတ်တယ်လို့ तू ဟာပြောခဲ့တယ်။ဒီဒါကကျွန်တော်တို့လူတွေခံစားသလိုသင်နဲ့ကျွန်တော်ခံစားသလိုခံစားတတ်တယ်ဆိုတာကိုပြနေချင်းဖြစ်တယ်။ဟေဘရဲအခန်းကြီးနှစ်အငယ်ဆက်ကွန်ကိုကျွန်တော်ကြည့်ရအောင်။ထို့ကြောင့်ခရစ်တော်သည်လူတို့ရဲ့ဖြစ်ဖြေစရာအကြောင်းကိုစီရင်၍ဖျားသခင်နှင့်ဆက်ဆိုင်သောအရာ၌ဂယုနာနှင့်၎င်းတစ္ဆာနှင့်၎င်းပြည့်စုံသောယေဘရဟိအကြီးဖြစ်အံ့သောငါမိမိညီကိုတို့နှင့်လုံလုံတူရသောအကြောင်းရှိ၏။နေကျွန်တော်တို့နှင့်လုံလုံတူဖို့အရန်အတွက်သူဟာလောကကိုလူစားတီးခံယူခဲ့တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်။ထို့တူပဲเนาะဟေဘရဲအခန်းကြီး၄အငယ်၅ကိုကျွန်တော်ဆက်ပြီးကြည့်ရအောင်။ငါတို့ယေဘရဟိမင်းသည်ငါတို့ခံရသောဆင်းရဲဒုက္ခများကြောင့်မကျင်နာနိုင်သောသူမဟုတ်။ငါတို့ခံရသည့်ဤသူအမျိုးမျိုးသောစုံစမ်းနောက်ဆက်ခြင်းတို့ကိုခံဘူးသောသူဖြစ်တော်မူ၏။တို့ရာတွင်ဒုစရိုက်ဖြစ်နှင့်ကင်းလွတ်တော်မူ၏။ယေရှုခရစ်တော်ဟာကျွန်တော်တို့ကဲ့သို့ဒုက္ခဆင်းရဲကိုခံနိုင်တော်သူဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ခံခဲ့တဲ့အမျိုးမျိုးသောစုံစမ်းနှောက်ယှက်ခြင်းတို့ကိုခံဘူးတဲ့သူဖြစ်တယ်တဲ့။သူနဲ့ကျွန်တော်တို့နဲ့ကွာတာကတစ်ခုပဲရှိတယ်။အဲ့ဒါကဘာလဲဆိုတော့ဒူးစရဲ့အပြစ်နဲ့ကင်းလွတ်တော်မူ၏။သူဟာအပြစ်နဲ့တော့ကင်းတယ်။သို့တော်လည်းပဲကျွန်တော်တို့ခံတဲ့ကျွန်တော်တို့ခံရတဲ့ဒုက္ခဆင်းရဲအမျိုးမျိုးကိုခံဘူးတော်သူဖြစ်တယ်။ဒီနေ့သင်တယောက်တည်းမဟုတ်ဘူး။သင်တယောက်တည်းနော်ဘဝရဲ့ရေငတ်ခြင်းကိုကြုံတွေ့ဘူးလားမဟုတ်ပါဘူး။တင်တယောက်တည်းဘဝရဲ့ဆွန့်ပစ်ခြင်းကိုခံဘူးတာမဟုတ်ပါဘူး။တင်တယောက်တည်းဘဝရဲ့เนาะဟိုနာကျင်စွာဒုက္ခအမျိုးမျိုးခံခြင်းမဟုတ်ပါဘူး။ယေရှုကိုယ်တိုင်သင်ကဲ့သို့ကျွန်ုပ်ကဲ့သို့ခံစားမှုတဲ့သူဖြစ်တယ်။ဒီနေ့ဟာငါတို့မြန်မာနိုင်ငံကြီးဟာဒီနေ့ငါတို့မိသားစုဒီနေ့ငါတို့ပဲခံစားနေရတာလား။ငါတို့ပဲဒါမျိုးခံရငါလည်းချက်မှပို့ပြီးခံရတာမဟုတ်ပါဘူး။ယေရှုခရစ်တော်ကသင်နဲ့ကျွန်ုပ်ကဲ့သို့အမျိုးမျိုးသောဒုက္ခဆင်းရဲကိုခံဘူးတော်သူဖြစ်ပါတယ်။ဒါကြောင့်ယေရှုကရေငတ်တယ်လို့ပြောလိုက်ခြင်းဟာသင်နဲ့ကျွန်ုပ်ကဲ့သို့ပဲခံစားချက်ရှိတယ်။သင်နဲ့ကျွန်ုပ်ကဲ့သို့ပဲလူသားဖြစ်တယ်ဆိုတာကိုအတိတ်ပံပြန်သိရတယ်။အဲ့ဒီကြားထဲကနေမှပဲသူဟာကျွန်တော်တို့အတွက်ချစ်ခြင်းသက်တည်ကိုပြခဲ့တာဖြစ်ပါတယ်။၆ခွန်းမြောက်ပြောခဲ့တဲ့စကားဒါကတော့ယောဟန်ခန်းကြီး19အငယ်30ယေရှုသည်ပုံရိပ်ကိုခံပြီးမှအမှုပြီးပြီဟုမိန့်တော်မူလျက်၆ခွန်းမြောက်ပြောခဲ့သောစကားကတော့အမှုပြီးပြီတဲ့ Tetelestai it is finished Tetelestai ဆိုရဲဒီစကားကဘာကိုဘယ်လိုနေရာမှာလဲပြောတယ်လဲဆိုရင်ဥပမာပကြီးဆွဲတဲ့သူတယောက်ကနော်ပကြီးဆွဲတယ်စဆွဲတယ်ရက်ပေါင်းများစွာလပေါင်းများစွာကြာတယ်ချို့ကနော်နှစ်တောင်ကြာတယ်ဒါပေမဲ့အားလုံးပြီးသွားတယ်ဘာမှထပ်လုပ်စရာမလိုတော့ဘူးအဲ့ဒီအချိန်ကြာရင်သူက Tetelestai အမှုပြီးပြီအားလုံးเนาะ complete ပြီးသွားပြီဆိုတဲ့ခါကျမှဒီစကားကိုပြောလို့ရတာဖြစ်တယ်။နောက်ပြီးတဲ့ခါမှာဓမ္မောင်းခင်မှာယေဘရဟိကအပြစ်ရှိတဲ့သူကိုအပြစ်ဖြေပေးဖို့ရန်အတွက်เนาะအပြစ်ရှိတဲ့သူကရစ်ကောင်ကိုယူလာပြီးတော့မှယေဘရဟိကိုပြယေဘရဟိကတေချာစစ်ဆေးပြီးတော့မှဒါဒီတကယ်ပဲเนาะ perfect ဖြစ်တယ်တကယ်ကိုကောင်းမွန်တဲ့ရစ်ကောင်ဖြစ်တယ်ဆိုတာကိုဆုံးဖြတ်ပြီးတဲ့ခါမှာရစ်ပူဇော်ပြီးတော့အားလုံးပြီးသွားတဲ့အခါမှာเนาะ Tetelestai it is finished အားလုံးပြီးသွားပြီမင်းအဖြစ်အားလုံးအတွက်ဖြည့်ခြင်းအမှုပြီးသွားပြီသူတို့ဒီပကြီးကားတစ်ခုပြီးသွားပြီเนาะကျွန်တော်တခြင်းတစ်ပုတ်ဖန်တီးတယ်ဆိုလဲလုံးဝเนาะ master အချောရပြီးတော့ဒါပြီးသွားပြီဆိုတဲ့ဇာတ်ကားကိုเนาะဒီနေရာမှာသုံးတာဖြစ်တယ်ဒါကြောင့်ယေရှုခရစ်တော်ကကျွန်တော်တို့အတွက်လှူဆောင်ပေးတဲ့အခါမှာတဝက်တစ်ပြည့်လှုပ်ပေးတယ်ဖရားမဟုတ်ဘူးဟိုမြောက်ဒီမြောက်အဲသူမို့လမ်းခုလက်ကနေပြီးတော့အာရက်သွားတဲ့လှုပ်ဆောင်မှုမဟုတ်ဘဲနဲ့သူဟာဘလောက်ပဲခက်ခဲနာကျင်ပါစေဘလောက်ပဲကြမ်းတမ်းတဲ့ခီးဖြစ်ပါစေရှောက်ခဲ့တယ်ကြော်ဖြတ်ခဲ့ပြီးတော့မှ it is finished သူဒီအမှုကိုပြီးစီအောင်လှုပ်ဆောင်တော်သူဖြစ်တယ်ယောဟန်ခန်းကြီးဆက်ကွန်ငယ်လေးထဲမှာလဲနော်ခမီးတော်ကိုပြောတယ်ဤလောက၌ကိုယ်တော်ဖျားရဲ့ဘုံကိုထင်ရှားစေပြီးတော့မှကိုရောအလိုတော်ကိုပြည့်စုံစေပြီတဲ့သူဒီလောကကိုလာခြင်းဟာခမီးတော်ရဲ့အလိုကိုဆောင်ပြီးတော့ပြည့်စုံဖို့ရန်အတွက်ပြည့်စုံတဲ့အထိသူဟာရှောက်လန်းခဲ့တယ်ဒါကြောင့်သ
तू हा चनो रु अटवे अमु पीबी लो तू हा ပြောနိုင်ခဲ့တာဖြစ်ပါတယ်ဒါကြောင့်ဒီနေ့သင်တဲ့ကျွန်တော်တို့အတွက်အမှုပြီးစီးခြင်းထိုအမှုပြီးစီးခြင်းဟာသင်တဲ့ကျွန်တော်ပြုတယ်ရာမဟုတ်ဘူးယေရှုကျွန်တော်တို့အတွက်ပြုပေးတဲ့အမှုပြီးစီးခြင်းညင်ဝတ်ချမ်းသာအဲ့ညင်ဝတ်ချမ်းသာပါလဲဆိုတော့ကဘာဦးအစကတဲ့လူသားအာရန်နဲ့အေဝရခဲ့ဘူးတဲ့ညင်ဝတ်ချမ်းသာထိုညင်ဝတ်ချမ်းသာတဲ့သူသင်တဲ့ကျွန်တော်ဟာယေရှုခရစ်တော်အဖင်ကျွန်တော်တို့ဝင်ခွင့်ရတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီထိုအမှုပြီးစီးခြင်းကိုယုံကြည်ခြင်းနဲ့သင်လက်ခံတယ်ဆိုရင်သင်တဲ့ကျွန်တို့ဒီလေယေရှုခရစ်တော်လှုပ်ပေးခဲ့တော်ထိုအမှုပြီးစီးခြင်းထဲမှာကျွန်တော်တို့ဒီညင်ဝတ်စွာအနာယူရတော်အခွင့်ကိုရရှိတာဖြစ်တယ်။ထိုကဲ့သို့သင်တဲ့ကျွန်တို့အပြစ်လွတ်ဖို့ရန်အတွက်သူဒီတခါတည်းအသေးခံပြီးဟိုရင်တော့ကတော့တမောင်းခင်မှာတော့အာရစ်ကောင်ကတရိษံကတနှစ်တခါပဲအပြစ်ဖြေပေးနိုင်တယ်။နောက်တခါနောက်နှစ်ဆိုရင်ပြန်လောက်ရတယ်။တိုးတော်လည်းပဲကျွန်တော်တို့အတွက်ယေရှုခရစ်တော်တခါဒီအသေးခံပြီးတော့မှကျွန်တော်တို့ဒီထာဝရဖြောင့်မတ်ရာသို့ရောက်သွားတာဖြစ်တယ်။ဒါကြောင့်သင်တဲ့ကျွန်တော်ဟာယေရှုခရစ်တော်အဖင်ထိုအမှုပြီးစီးခြင်းထဲမှာအောင်မြင်စွာနားနေရတော်ခွင့်ကိုရရှိတာဖြစ်တယ်ဆိုတာကိုအသစ်တစ်ဖန်သိရတယ်။နောက်ဆုံးနဲ့ခုနှစ်ခွန်းမြောက်ပြောခဲ့သောယေရှုခရစ်တော်ပြောခဲ့သောစကားကတော့"ဦးအဖာအကျွန်ုပ်စိတ်ဝိညာဉ်ကိုကိုရောလက်၌အကျွန်ုပ်အပ်ပါ၏"တဲ့ရှင်လူကာခန်းကြီး23အငယ်46ဖြစ်ပါတယ်ယေရှုသည်ကြီးသောအတန်နှင့်ကြွေးကြော်တော်မူပြီးလျှင်"အိုအဖာအကျွန်ုပ်စိတ်ဝိညာဉ်ကိုရောလက်၌အကျွန်ုပ်အပ်ပါ၏"ဟုမိန့်တော်မူလျက်အသက်ချုပ်တော်မူ၏ဒီယေရှုခရစ်တော်ကလူတယောက်ယောက်အခြေအနေတစ်ခုခုကြောင့်သေတာမျိုးမဟုတ်ဘဲနဲ့သူကိုယ်တိုင်သူ့ရဲ့အသက်ကိုအဖလက်မှာကိုရောလက်လိုက်အပ်ပြီးတော့မှသူဟာအသက်ကိုစွန့်တာဖြစ်တယ်။ဒါကြောင့်ဒီနေ့နားလည်ဖို့ကယေရှုဟာသူ့ရဲ့အသက်ကိုသူကိုယ်တိုင်စွန့်တာဖြစ်တယ်။ယေရှုကသူ့ရဲ့အသက်ကိုသူကိုယ်တိုင်ကိုရောရဲ့လက်ထဲမှာခပီးရောရဲ့လက်မှာအပ်ပြီးတော့မှသူဒီအောင်မြင်စွာအသေးခံတာဖြစ်တယ်။သူဒီအလိုတော်ပြည့်စုံဖို့ရန်အတွက်သူဟာအသေးခံခြင်းဖြစ်တယ်။ဘာလို့လဲဆိုတော့သူ့ရဲ့လှုပ်ဆောင်မှုအားလုံးကြည့်တဲ့အခါမှာလေသူလုတ်ခဲ့တဲ့အရာအားလုံးဟာကြုံကြိုက်လို့မဟုတ်ဘူးတိုက်ဆိုင်လို့မဟုတ်ဘူးသူလုတ်ချင်လို့เนาะသူကောင်းမယ်ထင်လို့လုတ်တာမဟုတ်ဘဲနဲ့ကျမ်းစာပြည့်စုံဖို့ရန်အတွက် prophet ပြုချက်တွေပြည့်စုံဖို့ရန်အတွက်တနည်းအားဖြင့် prophet ပြုချက်ဆိုတာကဖျားပြောထားတာဖြစ်တဲ့အတွက်ဖျားပြောတဲ့ဇာတ်တွေပြည့်စုံဖို့ရန်အတွက်သူဒီလောကကိုဆင်းသက်ကြွလာပြီးတော့မှနေထိုင်ခဲ့တဲ့လုတ်ဆောင်ခဲ့တဲ့အရာအားလုံးနောက်ဆုံးအသေးခံတဲ့အချိန်ထိသူ့ရဲ့လုတ်ဆောင်မှုအားလုံးဟာဖုရားရဲ့အလိုတော်ဖုရားရဲ့ကြံစကားပြည့်စုံဖို့ရန်အတွက်သူသည်အသက်ရှင်ခဲ့တာဖြစ်တယ်။ယောဟန်ခန်းကြီး30အငယ်16ကိုကျွန်တော်ကြည့်ရအောင်။ငါဒီကိုအသက်ကိုစွန့်၍နောက်တစ်ဖန်ယူအောင်မိဖြစ်သောကြောင့်ငါခမည်းတော်သည်ငါကိုချစ်တော်မူ၏။ငါအသက်ကိုဘယ်သူမှမလုမယူ။ကိုအလိုလျောက်ငါစွန့်၏။ကိုအသက်ကိုစွန့်ရသောအခွင့်နှင့်နောက်တစ်ဖန်ကိုအသက်ပြန်ယူရသောအခွင့်သည်ငါ၌ရှိ၏။ထိုအခွင့်ကိုခမည်းတော်သည်ပေးတော်မူပြီဟုမိန့်တော်မူ၏။သူ့ရဲ့အသက်ကိုဘယ်သူမှယူလို့မရဘူး။သူရဲ့အသက်ကိုသူကိုယ်တိုင်စွန့်ပြီးတော့မှထိုအသက်ကိုယူပြန်ရတော့အခွင့်ကိုလည်းခမည်းတော်ကသူ့ကိုပေးထားပြီးသားဖြစ်တယ်တဲ့။ဒါကြောင့်သူ့ကိုဘယ်သူကမှတတ်လို့မရဘူး။သူကိုယ်တိုင်သင်တဲ့ကျွန်ုပ်တို့ခမည်းတော်ရဲ့လက်မှာကိုရောရဲ့လက်မှာအနံပြီးတော့မှအသက်ကိုစွန့်ခဲ့တာဖြစ်တယ်။အဲဒီခါမှာနော်ယောမစစ်သားတွေကလာပြီးတော့ကြည့်တဲ့အခါမှာသူ့ရဲ့ဘေးနားမှာရှိတဲ့လူโซကြီးနှစ်ယောက်ကိုခြေထောက်တွေရိုက်ချိုးလိုက်တယ်။ယေရှုကိုလာကြည့်တဲ့အခါမှာတဲ့တည်နေပြီဖြစ်တဲ့အတွက်သူကသူ့ရဲ့ခြေထောက်တွေကိုရိုက်ချိုးခြင်းမခံရအောင်။ဒါကတိုက်ဆိုင်မှုလားလို့ကျွန်တော်တို့စဉ်းစားလို့ရတယ်။ဒါပေမဲ့မဟုတ်ဘူး။အဲ့ဒီအချက်ပင်လင်စံစာပြည့်စုံဖို့ရတယ်ဖြစ်တယ်ဆိုတော့ကျွန်တော်တို့နားလေရတယ်။ယောမဒီရဲ့ထုံနှန်းစင်လာမှာသူတို့ဒီယာဇဝိတာတို့သူတို့ကားတိုင်းမှာတင်တတ်တဲ့သူတွေကိုဘလိုနည်းနဲ့အနေနဲ့သူတို့ကနော်တေချာဖို့ရန်အတွက်ခြေထောက်ကိုရိုက်ချိုးရတယ်။ဘာလို့ခြေထောက်မရိုက်ချိုးဘူးဆိုရင်တဲ့သူတို့နော်ဒီအသက်ရှူလို့ရနိုင်သေးတယ်ပေါ့။ဒါကြောင့်သူတို့ကအဲ့ဒီယာဇဝိသားတွေအားလုံးကိုသူတို့ကနော်ခြေထောက်တွေရိုက်ချိုးတဲ့အလေအထရှိတယ်။နောက်ဆုံးသေနေပြီဆိုရင်တောင်မှပိုတေချာအောင်ခြေထောက်ကိုရိုက်ချိုးတယ်။ဒါပေမဲ့ယေရှုကိုကြတော့သူတို့ခြေထောက်ကိုမရိုက်ချိုးဘူး။ဘာလို့လဲ?တိုက်ဆိုင်မှုလားမဟုတ်ဘူး။နေ့ဆာလံကျမ်းအခန်းကြီး34အငယ်20ကိုကျွန်တော်ကြည့်ရအောင်။သူဤအယိုးရှိသည်များတို့ကိုစောင့်ရှောက်တော်မူသည်ဖြစ်၍တချောင်းမြမကြိုးမပဲ့ရတဲ့
ပြောချင်တာကယေရှုခရစ်တော်အသေးခံခြင်းဟာဟောအဲ့ဒီနေ့မှာဟောတခုခုကြောင့်အချိန်တွေတခုကြောင့်ဒီလိုဖြစ်သွားတာမဟုတ်ဘူးသူ့ရဲ့လာခြင်းသူ့ရဲ့အသေးခံခြင်းသူ့ရဲ့ရှင်ပြန်ထမခြင်းအားလုံးဟာကျမ်းစကားပြည့်စုံပြီးတော့မှရှေးမစွာကလေးကပြင်ဆင်ထားသောကိုရဖရာရဲ့အလိုတော်ကိုပြည့်စုံစေခြင်းဖြစ်တယ်ဒါကြောင့်เนาะယေရှုဟာအလိုတော်နဲ့အညီအသေးခံခြင်းအောင်မြင်စွာအသေးခံခြင်း तू เนาะလုံနေတာကယောမစစ်သားရဲ့လို့ထင်ရတော့လည်းပဲသူစွန့်တဲ့လောက်သူပေးတဲ့လောက်ပဲဖြစ်လာတယ်ဒါကြောင့်အသက်တော်လည်းသူစွန့်တယ်သူရဲ့ခြေတော်ကိုရိုက်မချိုးရဘူးလို့နှစ်ပေါင်းများစွာကလေးကနော်ဆာလံဆရာရေးထားတဲ့အရာပင်လင်ပြည့်စုံဖို့ရန်အတွက်ယောမစစ်သားတွေကသူ့ဘေးနားကလူစိုးနှစ်ယောက်ရဲ့ခြေတော်ကိုရိုက်ချိုးတော်လဲယေရှုရဲ့ခြေတော်ကိုတော့ရိုက်မချိုးဘူးဒါကကျမ်းစာပြည့်စုံဖို့သူ့ရဲ့အယိုးတစ်ချောင်းများမချိုးမပဲ့ရဆိုတဲ့အရာပြည့်စုံဖို့ရန်အတွက်ဖြစ်လာတယ်ဒါကြောင့်ယေရှုခရစ်တော်သည်ဤဝေချက်ရှိရှိနဲ့အသက်ရှင်ခဲ့တယ်။ဤဝေချက်ရှိရှိနဲ့အသေးခံခဲ့ပြီးတော့မှသူရဲ့လှုပ်ဆောင်ခဲ့ခြင်းအားလုံးဟာကျမ်းစာပြည့်စုံဖို့ရန်အတွက်ဖြစ်တယ်။ထို့ကဲ့သို့လှုပ်ဆောင်ခဲ့တဲ့အရာတွေအားလုံးဟာဤဝေချက်ရှိတယ်ဆိုရင်အဲ့ဒီဤဝေချက်ကဘာဖြစ်မလဲ။ဒီနေ့သင်နဲ့ကျွန်ုပ်လွတ်မြောက်ဖို့ရန်အတွက်ဒီနေ့သင်နဲ့ကျွန်ုပ်ထိုနာကျင်စွာဒုက္ခဆင်းရဲခံခဲ့သောယေရှုခရစ်တော်အဖေရနိုင်သောအရာတွေအားလုံးရနိုင်ဖို့ရန်အတွက်ဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကျွန်တော်တက်တာတွေပြန်လည်ပြီးတော့ဆင်ခြင်အောင်ပေးရအောင်။ဒီနေ့ဒီချက်လက်လေးတွေเนาะခုနှစ်ချက်ဖြစ်တဲ့အခါမှာအနည်းငယ်လေးတော့เนาะများသလိုဖြစ်ရင်ဖြစ်သွားလိမ့်မယ်တိုးတော်လည်းပဲဒီနေ့မှာအထူးเนาะဒီအကြောင်းအရာလေးဆင်ခြင်ဖို့ရတယ်ဖြစ်လာတဲ့အတွက်ဒီနေ့ကျွန်တော်ပြန်လဲဆင်ခြင်ခြင်းဖြစ်ပါတယ်เนาะအရောက်စီတိုင်းလည်းဖခင်ကစကားပြောနေမယ်လို့ယုံကြည်ပါတယ်ဒီစကားကြီးခုနှစ်ခွန်းเนาะပြန်လဲပြီးလေ့လာပါပြန်လဲပြီးတော့ဖတ်ပါဆင်ခြင်မှာဖခင်ကသင်ကိုအထူးစက်ပြီးတော့စကားပြောမယ်လို့လည်းယုံကြည်ပါတယ်တောင်ကြီးမခဏလေးကျွန်တော်စက္ကန့်အနိုင်ရအောင်ဒီနေ့သင်နဲ့ကျွန်တော်အပြစ်ရှိတဲ့အချိန်မှာပြင်လဲကျွန်တော်တို့အတွက်ဆုတောင်းပေးတော်ယေရှုဒီနေ့ကျွန်တော်တို့ကိုရောဖရားကိုကားတိုင်းတင်သက်မိတဲ့သူတွေဖြစ်နိုင်ပါတယ်။သို့တော်လည်းပဲကျွန်တော်တို့ရဲ့အဖြစ်ခွင့်လွှတ်ဖို့ရန်အတွက်သူဟာဆုတောင်းပေးတယ်။ဒီနေ့ကျွန်တော်တို့ဟာကားတိုင်းပေါ်မှာရှိတဲ့လူဆိုးကြီးလိုပဲအဖြစ်တင်လောင်ပြောင်ပြီးယေရှုကိုညင်းပယ်မလားသို့မဟုတ်နောက်လူဆိုးတယောက်ဖြစ်တဲ့တကယ်ပဲသူ့ကိုယ်သူအဖြစ်မှန်ကိုဝန်ခံပြီးတော့မှယေရှုစီကိုတိုးရှိုးတောင်းပန်ပြီးတော့မှသူကိုအောင်မေတ္တိရဖို့ပြောတဲ့သူကဲတော့ကျွန်တော်တို့တိုးဝင်မလားဆိုတော့သင်နဲ့ကျွန်တော်ဆုံးဖြတ်ဖို့ဖြစ်ပါတယ်။အဲတော့ဒီနေ့ကိုရောဖရားစီကနေပြီးတော့ထိုကဲတင်ခြင်းကိုသင်နဲ့ကျွန်တော်တောင်းခံရအောင်ကိုရောဖရားစီကိုတိုးဝင်ရအောင်တိုးတူပဲကိုရောဖရားခံခဲ့သောအရာတွေဘလောက်နာကျင်မလဲဘလောက်ခက်ခဲမလဲထိုရာတွေအားလုံးကြော်ဖြတ်ခဲ့တဲ့ကိုရောဖရားရဲ့ကြီးစွာဤအတွက်ချီးမွမ်းရအောင်ဒီချိန်မှာရှိတဲ့နေရာခဏလေးကျွန်တော်တမင်လောက်ဆုတောင်းကြရအောင်တကယ်လို့သင်ဟာယေရှုခရစ်တော်ကိုကယ်တင်ခြင်းဖြင့်လက်မခံသေးဘူးဆိုရင်ဒီနေ့ယေရှုဖရားအရှင်တို့အဖြစ်ကိုယ်စားကိုယ်တော်ခံခဲ့ခြင်းအတွက်ယနေ့နားလေသဘောပေါက်ရတယ်။ဒါကြောင့်ယေရှုဖခင်ကိုကျွန်တော်မိမိကယ်တင်ရှင်ဖြစ်နှလုံးသားနဲ့ယုံကြည်ပြီးနှုတ်ဖြင့်ဝန်ခံပါတယ်။ကျွန်တော်နှလုံးသားထဲမှာနေရယူပါအုပ်ဆိုးပါလက်ခံပါလို့ကျွန်တော်တို့ပြောလို့ရပါတယ်။ထို့တူပဲသင်ဟာယေရှုဖခင်ရဲ့ကယ်တင်ခြင်းလက်ခံရရှိပြီးသားသူဖြစ်တဲ့ဆိုရင်ဒီကိုယ်တော်ဖခင်ယေရှုတော်ကိုချီးမွမ်းကြ။ထို့တူပဲသူပြောခဲ့တဲ့စကားကြီးခုနှစ်ခွန်းတည်းကနေပြီးတော့ဘယ်စကားကသင်ကိုဖခင်ကစကားပြောနေလဲ။ဘယ်စကားကသင်ကိုအတိတ်ပံအတိပေးနေတယ်လဲ။ဘယ်စကားကအတိတ်ပံသင်ကိုပြုပြင်ပြောင်းလဲနေတယ်လဲ။ထို့ရာအတွက်ကျွန်တော်ခဏလေးဆုတောင်းကြရအောင်။ကိုယ်တော်ဖခင်ယေရှုတင်နေယနေ့ညကိုယ်တော်ဖခင်အသေးခံခြင်းကိုယ်တော်ဖခင်ကျွန်တော်တို့ပေးဆက်ခဲ့ခြင်းသူသဖြင့်ကိုတော်နောက်ဆုံးပြောခဲ့သောစကားကြီးခုနှစ်ခွန်းကိုပြန်လဲပြီးတော့လေ့လာခံယူရတဲ့အချိန်မှာကိုယ်တော်ပြောသောစကားတွေကိုကြားတဲ့နှလုံးသားဖြစ်စေတော်မူပါ။အတီးတီးကိုဝိညာဉ်တော်ဖခင်ကတို့ထီပြီးတော့စကားပြောတော်မူပါ။ခရစ်တော်နောက်ကိုလိုက်တော်ခရစ်ယာန်များဖြစ်တဲ့အတိုင်းကိုတော်ဖခင်ရဲ့နောက်ကိုအဆုံးတိုင်အောင်လိုက်နေတော်သူများဖြစ်ဖို့လဲကိုတော်မဆာကောင်းကြီးပေးသနာတော်မူပါ။ဒီနေ့တော့ကပတ်တော်သည်ကျွန်တော်ရဲ့နှလုံးသားမှာကောင်းတော်မြတ်မှာခြားတော်မျိုးစေ့ကဲ့သို့တကယ်ပဲအမြင့်ဆွဲပြီးတော့မှခဏနဲ့ပျောက်သွားတော်သူမဟုတ်ပဲနဲ့အပင်ပေါက်ပြီးတော့အတီးတီးပြီးတော့တကယ်ပဲသက်သေပေါင်းမြောက်များစွာနဲ့ကိုယ်တော်ဖခင်အတွက်အသက်ရှင်နေတော့သူများဖြစ်ပွင့်တဲ့မဆာကောင်းကြီးပေးသနာတော်မူပါ။ယနေ့ညအတွက်ယေရှုတော်ကိုချီးမွမ်းလျက်အသက်တာချိန်တိုင်းအားလုံးပြန်လဲဆက်ကနေတဲ့ခါမှာကယ်တင်ရှင်ယေရှုနာမမြှပြလျက်ဆုတောင်းလျက်ယေရှုတော်ချီးမွမ်းကြပါ၏။အာမင်။အရောက်စီတိုင်းဖခင်ကောင်းကြီးပေးပါစေ။